चाचा घर में जाए आप जाने की एक और लो ले दिया क्यों ले दिए घरों क्यों ले दिए यार बाबा न्यू ले मत चावल आ गया था मर दिया चिमिया वन एक दिया चिमिया हो की कर की सोचते हैं तुम के जावे ตามมีกูเปลี่ยนไม่ได้อเมเลยอายุเว้ยติล่ะตอนนี้ยောက်ว่าแล้วหญ่นต้มว่าได้หนุ่มเลยอายุเว้ยเออถ้ากูคงอยู่เสียทุกคนนี่แหละบลูมากูไหนยิงเกยมันก็คันซ้าลงไม่เอา ဒီတိုင်းပြောတော့မချစ်တဲ့လူဘာလို့ရှိမှာလဲကွာမတက်တာလို့သာဟုတ်လားအခြေအနေမပေးလို့သာဒီလိုပဲနေခဲ့ကြတာလူတွေကဆောင်းလာပြောလို့ဘောဒီပရက်ရှင်ကြီးတခုဒီရှင်းလေးလုံးရေခင်းလုံးကိုတတ်မှတ်နေတယ်ရှင်းလေးလုံးရေတော်ပုံကြီးပေါ့နော်အဲ့ဒါကြီးဖြစ်တဲ့အချိန်မှာအဲ့ဒီဥစ္စာတွေဒီပရက်ရှင်တွေကဒါထပြီးတော့ဒါရုန်းကန်ပွင့်ထွက်သွားတာပဲ အဲ့တော့ငါတို့သချင်းကြီးတယ်ဆိုတာဒီသချင်းကလည်းငါတို့ကပြည်သူလူထုနဲ့တသားတယ်ပဲလေငါတို့ကိုယ်တိုင်ကလည်းပြည်သူလူထုပဲဘာလို့ဆိုတော့မစကားကြက်တာတို့เนาะဆန်စည်းကြီးတာတို့ ญาติเปสันเนี่ยมีตาลูกซาวินนี่ไม่ลองหาล่ะรู้งารู้อ่ะอุดุดูเว้ยเออโหอาชีพงานจะซုံးบ่ดุขะทุกข์อคันอคันอซုံးหลูนี่ค่ะงารู้เนี่ยปิดูหลูรู้อ่ะอุดุดูเว้ยเออโหถ้าปิดูหลูเนี่ยอนิสะซုံးตะชินเยเสียเดียวบ่เนาะปิดูหลูรู้ตะนี้อ่ะอนิสะซုံးเดียวเนาะกูอ่ะตะตะหลูขึ้นนี่อูมั้ยปิดูหลูรู้เดะอ่ะตะชินเยเนี่ยหลูเดียวบ่เออหลูเดียวกันนี่รู้ไอ้อี้เยเคนเนาะตะชินนี่เยดา ကလေးလေးစကတ်ကလေးနဲ့ကောင်းပါလေးလေးအဲ့လိုတော့တနက်ထီပြီးတော့စိုက်ကားနဲ့ပြန်သေးလာတာကိုရင်လေးလေးအဲ့လိုမြင်ွယ်ရလို့အဲ့ဒါကြီးကဒုမခံစားနိုင်ဘူးဆိုတော့နောက်ဆုံးတင်းတင်းပြေးဆိုတဲ့စိတ်လေးအဲ့မှာဝင်လာဘယ်သူမှမသွင်းပြလို့ရတဲ့စိတ်မဟုတ်ဘူးเนาะမျက်စိနဲ့မြင်ပြီးတော့လူတွေပဲဟုတ်လားမလားမကြီးကောင်းတော့ကြီးကောင်းနဲ့ကောင်းကတိကြီးပါလားအကုန်ဝိုင်းអော်တဲ့ပုံစံဟောအဲ့
ချိန်မှာဆိုစစ်ကားကြီးကလှည့်နေချိန်မှာဒီဆန္ဒပြတဲ့လူကသူတို့အားဖြစ်တာပေါ့သူအဖွဲနဲ့လာပြီးတော့ဒီလိုလေးပြောပြတာလို့ဆိုရတဲ့မတရားမျိုးကိုစက်ချနေကြတဲ့တိုက်ပွဲဝင်ကြတဲ့ကျောင်းသူကျောင်းသားညီကိုတော်နဲ့တွေ့တာ
ပြီးခဲ့တဲ့လူရေကင်းကြီးထဲမှာအခုရှိနေတဲ့အစိုးရကတရားအကြံပေးတဲ့ကိုတော့ပြန်ပြန်ရောက်နွားချန်လေးထဲမှာကဘာမကျေဘူးဆိုတဲ့လူငယ်ကနတော့လည်းတချင်းတိုက်တာမတို့၄၅၆ရဲ့9ရက်လောက်တိုက်တယ်တိုက်ပြီးတော့မှတကယ်အကျိုးအပ်နေတဲ့နေရာလေးအစာငတ်ခံစားထားပြနေတဲ့နေရာလေးဟိုအဓိကအဖြစ်ညဘက်တွေမှာထွက်ပြီးတော့စိတ်ဓာတ်အားပေးတာကျွန်တော်ပြောလို့ပေါ့ဟိုနေခင်းမဲ့ဆိုရင်အရေးကြီးရေတော်ဝင်ဖြစ်နေတဲ့အချိန်ဟိုဒီပုံချိုရန်နေရာလေးပြက်ပြားနေပြက်ပြားလာတဲ့အချိန်ပေါ့အဲ့လိုအချိန်ဆိုတော့လူတွေကလမ်းပေါ်မှာဥတုကိုရှိတယ်လူရငင်းအားပေးတဲ့လူတွေရက်ကြီးတဲ့လူတွေသပိတ်မောင်းနေတဲ့လူတွေစီတန်းတဲ့လေရလူတွေအများကြီးပဲအဲ့လိုတွေဖြစ်နေတဲ့အချိန်မျိုးဒါပေမဲ့ညရောက်ပြီဆိုလို့ရှိရင်လူတွေကတော့ကိုယ့်အိမ်ကိုပြန်ကြအဲ့လိုပြန်ကြတဲ့အခါကျတော့ဒီအစာနာခံဆန္ဒပြတဲ့နေရာမှာရှိတဲ့လူစုစုလေးတွေအစိတ်30လောက်ဟာလား20လောက်40လောက်ရှိတဲ့လူတွေအဲ့လိုအစာနာခံဆန္ဒပြတဲ့နေရာမှာညနဲ့နှစ်တလောက်လူကြီးတိတ်သွားအဲ့ချိန်မှာစစ်ကားတွေကခင်းလှည့်တယ်ဒီ11တွေနဲ့စစ်သားတွေလာတယ်တန်ဆူးကျိုးတွေပါတင်လာတဲ့အခါကလေးအဲ့တော့အဲ့ဒီမှာနေခင်းမှာလူတွေအားပေးတဲ့အတွက်စိတ်ဓာတ်ကြွကြွပါသလားညဘက်မှာမိုးတွေလေတွေနဲ့မိုးတွေရတယ်တစ်ဖောက်ဖောက်ညွာနေတယ်ကျွန်တော်ခေတ်ကာလနဲ့အချိန်နေရတယ်6ချားစရာပေါင်းတယ်နောက်အခက်မသိရင်အခက်မသိလို့ဒီအစံလက်ခံနေတဲ့လူတွေကအပြုံလိုက်လဲဒီ11ဒီစီးတော့ပါသွားနိုင်တယ်သူကကျွန်တော်အဲ့လိုရက်ွက်တွေနဲ့ကားတွေကဝင်နေတိုင်းတော့ဝင်လို့မရဘူးတတုံးကြီးတွေလှဲထားတာလို့ရက်ွက်တွေကလူတွေကပိတ်ပြီးတော့ဟိုဘလိုဖောက်မလဲကိုယ့်ရက်ွက်လုံခြုံရေးကိုရက်ွက်သားရက်ွက်သူတွေကပဲပြန်တာဝန်ယူနေရတဲ့အချိန်မျိုးအဲ့လိုဖြစ်နေတော့အဲ့တော့တောင်းတဝင်လာလို့မရဘူးဆိုတော့အဲ့မှာအဆက်အသွယ်ပြတ်တယ်တချို့လဲဒီ11နဲ့တုံးလိုက်ပါဖိပြီးတော့သူတို့စစ်ကားတွေကလည်းသွားနေရပဲအဲ့မှာဒိုးအားပေးလို့ရအောင်သူတို့စိတ်တက်ရေးရရအားမနေအောင်ဆိုပြီးတော့အဲ့ဒီနေရာကိုညာတိုင်းမနေ့ဝေလီဝင်လေးမှတိုင်းတယ်အဲ့ညာတိုင်းဟိုရန်ကုန်တစ်မြို့လုံးပဲတို့ပြည်သူလူထုခုလုံးကအဲ့ဒါကြီးလိုချင်တယ်ဒုက္ခဒုက္ခတွေပေးဆပ်ရတယ်များလာပြီတစ်ချိန်ချင်းရောင်းဝင်းနေတော့လဲဒါပေးဆပ်ရကျိုးပေးဆပ်ခဲ့ရတဲ့လူတွေကပေးဆပ်ရကျိုးနှက်တယ်တန်တယ်ပြောရတာပေါ့မဟုတ်လားဒါကြီးမရမချင်းရတော့ဟိုကိုကုကိုဂုံပြုခံရတာကဆက်စရာကြီးပါကွာဟုတ်ဘူးလားသူအောင်မြင်သေးတာမှမဟုတ်ဘူးမင်းအမင်းဘလောက်ပဲဒုက္ခပဲရရောဘလောက်ပဲနှိမ့်ဆက်ခံရခံဒီအတွက်ဂုံပြုခံပြီးတော့အခွင့်အရေးတစ်စုံတည်းအပြန်ယူတယ်ယူခြင်းနေတယ်ဆိုရင်အဲ့ဒီစိတ်တွေကတော့ရိုက်ချိုးပြရမှာပဲဘာဖြစ်လဲဆိုတော့တကယ်တမ်းအားလုံးလူကျင်နေတဲ့ဥစ္စာတစ်ခုကအခုတတိမှာဒင်းကျစ်ချက်ပြမှာမရသေးတာလက်လက်ပြချင်းချောက်ကအုတ်ချုပ်မှုရက်ကြံကရက်သစ်ပြီလေအလုံးနာပြည့်ပြည့်ပဲဆိုရဖို့အများနဲ့ပြောက်လျှော့သည်ပြီလေအရှိခင်တိုင်းတလက်နဲ့ပြည့်ရှင်လို့တော့ဗမာပြည်မှာလူသားကုန်လေဒါလည်းလုံလောက်လို့ကြပါလေအလုံးကကြက်ရက်ကန်ဆွဲကြက်ရက်နဲ့ပါပြည့်တိုင်းခွဲဒီလောက်နေပဲဟိုဘလို့ကောင်းမလဲရပါပြီပြီးလောက်ပါပြီဆိုပြီးတော့ကိုခံခဲ့ရတာတွေကိုဟိုထုတ်ပြောပြီးတော့ပြည်သူလူထုစီရတယ်ပြီးတော့ပဲဖြစ်ဖြစ်တခုခုအသားယူတာတခုခုအခွင့်အရေးယူတာတွေလည်းတခြားပုဂ္ဂိုလ်တွေသတိပြုစေခြင်းလည်းပေါ့နော်ဒါပြောပြနေတာမဟုတ်ဘူးပြောပြလို့ရှိရင်ကိုယ်လည်းသူ့လိုလူတွေပဲဖြစ်မှာသူ့လိုလူဆိုတာဘယ်လိုလူလဲဆိုတော့စစ်သားတွေတနက်ကင်ပြီးတော့စစ်တိုက်တယ်တိုင်းပြည်နဲ့လူမျိုးအတွက်စစ်တိုက်ခဲ့တဲ့အတွက်မုံမြတ်တယ်ဒါပေမဲ့ငါတို့ကအဲ့လိုစစ်တိုက်ခဲ့ရတယ်အသေးခံခဲ့ရတယ်ဆိုပြီးတော့တိုင်းပြည်ကရသမျှအခွင့်အရေးတွေအကုန်ပြန်ယူနေအဲ့တော့ငါတို့ဘယ်လိုလုပ်အလေးပြုမှာဘလို့ဂုံပြူရမှာအေးနိုင်ငံရေးလုပ်တဲ့လူတွေဒီတိုင်းပဲမတို့ကနိုင်ငံရေးတွေလုပ်ခဲ့တယ်ထောင်တွေကျဆင်းခဲ့တယ်ဟုတ်လားဘလောက်ဒီနှိမ့်ဆက်ခံရဘလောက်ဒီဘဝပြတ်ခဲ့ရဆိုပြီးတော့အခုချိန်မှာမတို့ကခံခဲ့ရတဲ့ကောင်တွေပဲဆိုရသမျှဒီတိုင်းပြည်အခွင့်အရေးအကုန်ပြန်ယူရင်တို့ရောဒီစစ်သားတွေနဲ့ဘာထူးမှာလို့ဟုတ်လားဒါသတိပြုအောင်ပြစားဘူးပြီးပြီးသွားတဲ့ဥစ္စာဘယ်သူမှလည်းအမှားမကင်းပါဘူးဟုတ်တယ်မလားဟိုဘက်ကလူတွေကြီးပဲမှားတာမှမဟုတ်ပဲဒီဘက်မှလည်းအမှားတွေအများကြီးရှိပါတယ်အဲ့တော့အဲ့ဒီဥစ္စာတွေကတို့ချင်းချင်းအကုန်လုံးယဉ်ကျေးစေသွားပြီးတော့ငြိမ်းချမ်းသွားမယ်ဆိုရင်တို့တိုင်းပြည်ကတလုံးတစ်ခဲတည်းနဲ့မှန်မှန်ကန်ကန်နဲ့တိုးတက်သွားဖို့ပဲရှိတယ်။တိုင်းပြည်တိုးတက်ရင်ပြည်သူလူထုချမ်းသာမှာကွာ။ပြည်သူလူထုချမ်းသာရင်ငါတို့အမှုပညာသမားတွေဝမ်းဝမယ်။ဟုတ်လားခါလာပဲငါတို့တွေတို့တက်ကျွမ်းတဲ့အမှုပညာတွေနဲ့လူတန်းစစ်စစ်ရက်တည်နိုင်ကြမယ်။
မဟုတ်လားအဲ့တော့တိုင်းပြည်လုံးလဲဆိုပြင်းမယ်တာယာဝါပြောမယ်လူတန်းနေနဲ့စီကားမယ်ရွေချက်ကနောက်ဆုံးထားပါပဲညွတ်ချာညီချာကိုယ်ကစီတောင်းကြတိုင်းခွဲတယ်ကင်တာနဲ့နိုင်ငံ DJ ပြည်နိုင်ကတဲ့ချင်းတွေရဲရဲလွတ်လပ်ချင်းတွေမဟာဂီတာတွေI only